11 story RC high rise structure design edep 2016 ne 2020 ပေါ့ no ဒီစောက် ပဲ ဖြစ် ပါတယ် တကယ်လို့ ဝယ်ချင်နေစင်အခုပဲ send message ကို နှိမ့်လိုက်ပါ တမလို့ ရှင်တော့ ဖုန်း ဆက်လိုက်ပါ no